ແລະຈະຈောက်ຂັນໄດ້ແລະနိုင်ငံတော်ညွှန်ပြပြမှုတိစောက်ရေးဖွဲ့နိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီအတွင်းမှုတစ်ဟောင်းနိုင်ငံတော်ဝန်ကြီးချုပ်ဟောင်းတမတော်ထောင်လိုင်းဖွဲ့အကြီးကဲဟောင်းဗိုလ်ချုပ်ကြီးခင်ညွန့်ရဲ့နေအိမ်ကိုရဲချုပ်ခင်ကြီးနဲ့ရဲသတင်းတပ်ဖွဲ့မှုရဲမှုချုပ်မြင့်သိန်းတို့ညအချိန်မှာရောက်ရှိလာပြီးတမတော်အေကီယာတို့ခုခေါ်ဆောင်
ဒီကကတော့ဒီတိုင်းနာကိစ္စနဲ့လည်းဆက်ဆက်တယ်လို့ကျွန်တော်လက်ရှိခုတော့သုကြည်နဲ့လည်းဟိုဆိုင်လိမ့်မယ်လို့ကျွန်တော်ယူဆပါတယ်။တော့တိုင်းနာကိစ္စနဲ့ပတ်သက်ပြီးကျွန်တော်ဘာလို့ပြောရလဲဆိုတော့ဒီတိုင်းနာတွေနဲ့ဒီငင်းညာကြီးပေါ့လေငင်းညာကြီးလုပ်တဲ့ကိစ္စတွေမှာဘိုးချုပ်ခင်ညွန့်ကိုလေးပြုတ်နှုတ်ဆက်တာတွေ့ရတယ်လို့တလေးတစားဆက်ဆံမှုလည်းတွေ့ရပါတယ်။ဘိုးချုပ်
ဒီတိုင်းနာခေါင်းဆောင်တွေတော်တော်များများနဲ့ဒီကြည့်တွေ့ဆက်ဆံပြီးတော့မှဒီငင်းကြီးလုပ်ငန်းရှင်တွေကိုလုပ်ခဲ့ကြရတာပါအဲ့တော့2006လေးခုနှစ်ပေါ့လေဒါဗိုလ်ချုပ်ခင်ညွန့်ထိန်းသိမ်းမခံရခင်မှာကျွန်တော်တို့အမျိုးသားညီလာခံတဲမှာဒီတိုင်းနာအဖွဲ့တွေကနေပြီးတော့မှဒါတင်ပြချက်တွေကျွန်တော်တို့ရှိပါတယ်ဆိုတော့အဲ့ဒီကိစ္စတွေပေါ်ပေါက်လာတော့ကလည်းဒါဗိုလ်ချုပ်ခင်ညွန့်ကိုယ
ဒီတော့ဒီကျွေးဆောင်စင်းလေးကမ်းမှာဒီတောင်းလိုင်းရေးရေးပါတဲ့ကံကနာကန်းနေမှာဟိုတာဂက်တဲ့အနေအထားမျိုးရှိပါတယ်အဲ့တော့ ဒါလည်းအားလုံးကလေဒီအားလုံးတော်စားစုကြီးနဲ့ဆက်ဆံတာကိုနောက်ဆုံးဒီ2004ခုနှစ်ဒီပိုင်းပြီးမှာတော်စားစုကြီးနဲ့ဆွေးနွေးတဲ့ကိစ္စတွေပေါ့ဒါတွေအားလုံးကဒီထောက်လိုင်းရပဲလုပ်ခဲ့ကြရတဲ့နေသားမျိုးတွေရှိပါတယ်ဒါပေမဲ့မူကြီးတော့ဒါတွေအားလုံးနဲ့သူတို့သိပါတယ်ဆိုတော့ဒီအချက်တစ်ချက်ကဟိုကဒါဒီဟာဘုဂျိုကြီးခင်ညွန့်နဲ့ပတ်သက်နေတဲ့နေသားမျိုးရှိပါတယ်အဲတော့ဘုဂျိုကြီး
အမျိုးသားရင်ကြားစီပြန်လည်များဖြစ်လာမယ်ဆိုလို့ရှိရင်တော့ဆိုသူ့ရဲ့ဟလာကံကလာပေါ့သူလုတ်ပိတ်ကင်ပေးရမယ်ကံကလာကျွန်တော်သူလုတ်ခဲ့ကင်ခဲ့တဲ့ဥစ္စာတွေကိုခေါ်မေးတာလည်းဖြစ်ကောင်းဖြစ်မှာပဲဟုတ်ကဲ့ဒီတစ်ခုကလေကျွန်တော်ဒီဗီဒီယိုကြည့်တဲ့အခါမှာဒီဟိုတွားခေါ်တဲ့ဒီအရာရှိတွေကတပူကျုပ်ခင်ညွန့်ကိုဟိုတလေးတစားဆက်ဆံနာမျိုးကျွန်တော်တွေ့ရပါခင်ဗျာပြ
Okay.
看前看嘛，我就看见我了。但是俺那边人家考比了，就那时候孙女也今年到呢，就来看明白嘛。你不就看见也的嘛？古路里头那一点不也窟窿啊嘞？但是俺那边人家哈啦，就那里偏西不来的都不嘛西了。哦，我就看见。也有那些泥塌不呢都泥呢啊啦当时就这个故事嘛啦不如没有水泥就没有骗来嘛来看看。就那个压力的电力玻璃地嘛单元嘛不就看见我不就鸡但是也困不见的玻璃那不就没有一毛一样的比较嘛而且那个阳光嘛嘎嚓嚓木楼的那不就一面水壶抓比较嘛对比较嘛我没开那路，他这里你找到他洗吧。那第二个嘞，第二件弄啊咯，那个预告牌路，第我那个对着马拉的外边，那个第，那个预告牌没登记嘛，第第二那一下的计算呢不得比较嘛，那不就肯定我老婆婆了，两边嘛，我那些适当的保密嘛，老婆这个都标了标吧嘞。啊，像那路地里的电影呀，老婆子，好进来好没，好进来没好不？哎，那个咯，不就看见个烟囱照出来个，啊，都那都那都翻看他呀的，都得被里阿龙和烟囱六百八，出来照出结果都照来都掉完了。那大家那地呀，老婆子，那哎，那白马咯，便宜了嘛，你你拿的你他庙里里就能洗吧嘞，但不就看见那把地里地老婆子，啊，不那就那标杆子过来。如果业绩的情况没有嘛，那不就肯定股都面动力嘛拉出来，在可能毛利，可能里头要见到阿面毛利，那种洗白的，把皮都来做了，不就肯定股把皮皮我变，我见到他万一收了收了呗，但是呢，这么多人嘛，我那是你这么多几百年的嘛个，那不就肯定啊，比以前洗的。第四步都要撇掉塑料啥物，到慢慢个，地嘛丢完了，拉住呗。第那个伊子嘛伊的嘛嘞，我比都留点嘛个，那不就肯用它？啊，都往三十几年保密着嘛，六零六七，啊，都得买，后面买塑料泥渣米类物，那不就肯用？怕么看看，看下情感，那八百撇撇地的零六零零，我脱开的泥渣米洗罢了，那大嘞。不，他干不偏，我不就看见古路不？这你看，我这不偏哪里？江里啊也偏偏的。啊，把别人来说，那不就没一单学呢？这边了，不就没一单学没打住呢？啊，破个你接了西方边，是吧？接了你偏西啊？你家里伢一见到路，对嘛？偏开的你家里西街吧嘞？那把别人来说，哎，亲爱的哥哥，啊，见到路，偏北的偏哪家的？都不偏哪家的？别个嘞？到看文学的奥数，啊，特别讲嘞，到江堰奥数做了，我们大马边嘞，嗯，俺路啊嘞，到江堰啊，漂浮嘞边，俺路边伢们特别，伢们特别白马溜，高马溜，俺路啊，啊，开你啦，开路伢嘞，是嘞，东南路嘞，特别嘞，特别的白马边嘛，没大路的嘛，奥数来，的脚在哪里，膝盖来，膝盖有膝嘞边，大边间。那眉毛尖，地皮子那里个，那种枝叶薄，和地路古路不就跟人撇多嘞，前面就撇多嘞，你他妈这一边扒完了个咩？我古天撇开那里啊，罗不就跟人古这么罗一个呀，就是靠上多嘞 ，video 嘛，当然不得比，保护奥内托也懂得彻底的去扒嘞。这 video 嘛，当个别呢别钱个，也古他个嘞，说了哦，提前没提下的路。အခုလိုဘာကြောင့် Facebook Internet ဆာမျက်နှာကနေပြီးတော့အားလုံးသိအောင်ထွက်ပေါ်လာတယ်လဲဆိုတာကတော့ဘယ်သူမှမသိသေးတဲ့အဖြစ်တစ်ခုဖြစ်ပါတယ်